กะเลตุงเหยดายฮาปัญญาเต็งจาขွေจ้ามาเรซอกซวนมุคันยูขွေเนอากาขွေเปคายาขွေชีบาเดตาเปเมเมียนมาနိုင်ငံရဲ့တနေရာမှာတော့ကလေးငယ်တူဟာပဝင်းချင်းမှာဖြစ်နေတဲ့တိုက်ပွဲတွေကြောင့်ကြမ်းလန်းထိလန့်ရဲ့ရှိပါတယ်မြန်မာနိုင်ငံရဲ့တနေရာမှာတော့ကလေးငယ်တော်ဦးဟာပညာသင်ကြားခွင့်အစအလုပ်လုပ်ဖို့အသင်ချက်စီခိုင်းခံရပါတယ်မြန်မာနိုင်ငံရဲ့တနေရာမှာတော့ကလေးငယ်တော်ဦးဟာအပြစ်ပေးခရမှာကြောက်တဲ့အတွက်ခုခုအမလုံးမိသွားမှကိုစိုးရိမ်လည်းရှိပါတယ်မြန်မာနိုင်ငံမှာရှိတဲ့ကလေးတိုင်းမှာတန်းတူညီမျှတဲ့အခွင့်အရေးတွေရှိပါတယ်။ဒါပေမဲ့မြန်မာနိုင်ငံရဲ့တနေရာမှာတော့ကလေးငယ်တော်ဦးဟာအဲ့ဒီအခွင့်အရေးတွေရရှိဖို့အတွက်ကျွန်ုပ်တို့ရဲ့အကူအညီကိုလိုအပ်နေပါတယ်။ကလေးတွေရဲ့အခွင့်အရေးတွေကိုအကာအကွယ်ပေးခြင်းဟာလူတိုင်းရဲ့တာဝန်ဖြစ်ပါတယ်။